ကျင်းနဲ့အားရပါတယ်ကျွန်တော်အမျိုးသမီးရောတကယ်ကျင်းနဲ့အားရပါတယ်ပြည်သက်အားပေးတာဟုတ်ပဲဘယ်လိုမျိုးပုံကဲရော train ပေးနေတယ်ပေါ့အဲ့အလောက်ကြီးတော့ train ပေးပြတာမို့သူအားတဲ့အချိန်မှာတချင်းဟိုကျွန်တော်အဆိုးခိုင်းတာပေါ့နော်အဆိုးခိုင်းတော့သူဆိုတယ်ဒီလောက်ပဲဟိုသူအလောက်ကလည်း professional အလောက်ကလည်းတရုတ်ဆောင်ရှိပြီးသားဆိုတော့ဒါသူအားတဲ့အချိန်လေးသူပြင်းတဲ့အချိန်လေးကျွန်တော်သူ့တချင်းလုပ်ပေးတော့ဟုတ်အားစေးတစ်ခွက်ဆိုတာအမှတ်တရဖို့ဖြစ်တာပေါ့နော်ဆိုတော့ဟိုဘယ်လိုပြောမလဲများနေရောက်တချင်းလေးဆိုတော့အမှတ်တရတော့ဖြစ်တာပေါ့ဟုတ်စောင့်ကြည့်ပေးပါပဲပြောချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟိုကျွန်တော်လှုပ်ချင်တဲ့ပုံစံလေးတော့ရှိပါတယ်။ဒါပေမဲ့သူကလည်းသူအားတဲ့အချိန်ကျွန်တော်အားတဲ့အချိန်ရှိသေးတော့နှစ်ယောက်အားတဲ့အချိန်လေးတော့တစ်ချင်းလေးထွက်လာမှာဟုတ်။ဘာလုပ်နေလဲဆိုတော့ကျွန်တော်ရုပ်ရှင်ကားတွေရိုက်ဖို့ရှိတယ်။ပြီးတော့ကျွန်တော်ဒီတတိယအခွေလုပ်နေပါတယ်ဟုတ်။ဘယ်လိုမျိုးပုံစံမျိုးလဲအချိန်ကားလေးရောအတွေ့ပါသေးလဲကြာ။အချိန်ကားကတော့ loss in မှာတော့ကျွန်တော်တည်ထားတဲ့ကားကတော့ရှိလို့ရှိတယ်။ဒါပေမဲ့တေချာပြီးအတိအကျဖြစ်သွားမှာပဲကျွန်တော်ပြောပြပါတော့မယ်ဟုတ်။ကျွန်တော်တို့ရှေ့မှာကျွန်တော်မြင်မှုနေကြပုံစံမဟုတ်တဲ့ character မျိုးတော့ဖြစ်မှာပါလေဟုတ်ကဲ့ခင်ကျက်စေးရောဖြစ်တော့ဟုတ်ကဲ့ဖြစ်မှာပါဟုတ်ကဲ့ဘူးတိနေရောတိုင်းပြီးသူဆောင်မှာတွေရောရှိသေးလားအဲလောစရောမရှိသေးပါဘူးဟုတ်အစုံတော့ကြားထဲမှာတော့အဲ့လိုတော့မစုံတော့မစုံပြဘူးဒါပေမဲ့ online ကနေတော့ဟိုအဆက်တော်ရှိတာပါနော်ဆိုတော့တော်တော်တော့ကြာသွားပြီကျွန်တော်နှစ်နှစ်တောင်ချီသွားပြီဆိုတော့ဒီအချိန်မှာပြန်တွေ့တော့တကယ်ချင်းနေအရင်တိုင်းပဲဆက်ဆက်နော်ပြောပြောရှင်နေဟုတ်ဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာဟုတ်ဟိုနောက်ပိုင်းအောင်ဒီလိုကိုသူတို့ကမရှိဘူးရှိပါတယ်အများကြီးရှိပါတယ်ဗျာဟုတ်ဟုတ်ကဲ့ပါဒီသတင်းကြော account တမယမဒီတစ်နှစ်ပတ်လုံးပြည်သူတွေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စိတ်သွားတိုင်းကိုပါပြီးတော့စီးပွားလက်လာပါပြီးတိုးတက်ကြပါစေလို့ဆုတောင်းပေးပါရစေဗျာဟုတ်ကဲ့ပါကျေးဇူးပါဟုတ်